ငါကင်မရာကောင်းကောင်းလေးဝယ်ပြီးမှပဲ YouTube စလုပ်တော့မယ်ငါအရာအားလုံးကိုတေချာနားလည်တော့မှပဲဒီစီးပွားရေးကိုစတော့မယ်ဒီလိုမျိုးအရာအားလုံးပြီးပြည့်စုံဖို့စောင့်နေရင်လတွေနှစ်တွေသာကုန်သွားတယ်ဘာမှစမလုပ်ဖြစ်သေးတဲ့အခြေအနေမျိုးတင်ကြုံမှုပါသလားကျွန်တော်တို့တွေဟာအလုပ်တစ်ခုစလုပ်ဖို့ perfect timing ဆိုတဲ့အကောင်းဆုံးအချိန်ကိုစောင့်တတ်ကြတယ်တကယ်တော့ပြီးပြည့်စုံခြင်းနဲ့ယောဂဆိုတာကြောက်ရွံ့မှုကိုအလှဆင်ထားတဲ့အမေခံတစ်ခုတတ်ပါပဲပြည့်ရပြုခံရမှာကိုကြောက်တာကြာရှုံးမှာကိုကြောက်တာတွေကိုဖုံးကွယ်ဖို့အတွက်ငါအစင်တစ်မဖြစ်သေးလို့ပါဆိုပြီးကိုလှည့်စားနေကြတာပါအဲ့ဒီလိုစောင့်နေတဲ့အချိန်တွေထဲမှာပဲတင့်ထက်အရေးချင်းပူနေတဲ့သူတွေကတတိရှိရှိစတင်လိုက်တဲ့အတွက်တင့်ကိုကြော်တက်သွားကြပါတယ်ကမ္ဘာပေါ်မှာဘယ်အရာမှပထမဆုံးချိန်မှာပြီးပြည့်စုံတယ်ဆိုတာမရှိပါဘူးApple ကုမ္ပဏီရဲ့ပထမဆုံးကွန်ပျူတာဟာတစ်သားစုပ်ကြီးနဲ့တူပါတယ်ကမ္ဘာကျော်စာရေးဆရာတွေရဲ့ပထမဆုံးစာမှုကျမ်းတွေဟာအမိုက်ပုံနဲ့ပြစ်စရာကောင်းလောက်အောင်ဆိုးရွားပါတယ်သူတို့တွေကပြီးပြည့်စုံခြင်းကိုမဆောင်ခဲ့ကြဘူးသူတို့ကအရင်ဆုံးစတင်လိုက်တယ်ပြီးမှလမ်းခုလက်မှာအမားပြင်သွားတယ်တင်းရဲ့ခုမှစမဲ့အခန်း1ကိုတခြားအောင်မြင်နေတဲ့လူတွေရဲ့အခန်း20နဲ့ဘယ်တော့မှမရှင်းပါနဲ့ပြီးပြည့်စုံခြင်းနဲ့ယောဂကိုကုသဖို့တင်ကြီးလန်း3ခုကိုကျင့်သုံးကြည့်ပါပထမချက်90ရာခိုင်နှုန်းစီမင်းကိုသုံးပါတင်းရဲ့ idea တင်းရဲ့ project တင်းရဲ့ video က90ရာခိုင်နှုန်းတော့ကောင်းနေပြီအစင်သစ်ဖြစ်နေပြီဆိုရင်အခုပဲချပြလိုက်ပါအခုပဲစတင်လိုက်ကျန်တဲ့30ရာခိုင်နှုန်းကိုလောက်ရင်းကိုင်ရင်းနဲ့လေးလာပြင်ဆင်သွားပါဒုတိယချက်အရေးအသွေးထက်အရေးအတွက်ကိုအရင်အာရုံစိုက်ပါမြေဦးလောက်တဲ့တင်တန်းတစ်ခုမှာចောင်းသားတွေကိုနှစ်ဖွဲ့ခွဲလိုက်တယ်တစ်ဖွဲ့ကိုအိုးတစ်လုံးတည်းကိုပဲအလှဆုံးဖြစ်အောင်လုပ်ခိုင်းပြီးနောက်တစ်ဖွဲ့ကိုတော့အိုးပေါင်း100ကိုအမြန်လုပ်ခိုင်းတယ်ရလက်ကတော့အိုး100လုပ်တဲ့အဖွဲကအလှဆုံးအိုးတွေကိုဖန်တီးတိုင်ခဲ့ပါတယ်ဘာလို့လဲဆိုတော့သူတို့ကအမားတွေကနေအချိန်ချင်းတီးယူခွင့်ရသွားလို့ပါတတိယချက်ရက်စရာကောင်းတဲ့အစာပိုင်းကိုလက်ခံပါတင်အရင်ကလုပ်ခဲ့တဲ့အလုပ်တွေကိုပြန်ကြည့်ပြီးရှက်မနေဘူးဆိုရင်တင်ပါမှတိုးတက်မလာသေးဘူးဆိုတဲ့သဘောပါပဲအမားလောက်ရမှာကိုမကြောက်ပါနဲ့အကောင်းဆုံးချိန်ဆိုတာဘယ်တော့မှရောက်လာမှာမဟုတ်ပါဘူးတဲ့မှာရှိနေတဲ့ကရိယာလေးနဲ့တဲ့မှာရှိနေတဲ့အခြေအနေကပဲခုချက်ချင်းစတင်လိုက်ပါမစတင်ရသေးတဲ့ပြီးပြည့်စုံတဲ့အလုပ်တစ်ခုထပ်စားရင်ပြီးမြောက်သွားတဲ့အမားပါတဲ့အလုပ်တစ်ခုကတင့်ကိုအများကြီးပို့ပြီးခရီးရောက်စေပါတယ်ဒီနေ့ကစပြီးပါဖက်ဖြစ်ဖို့မဆောင်တော့ပဲခုပဲစတင်လှုပ်ရှားမိလို့ဆုံးဖြတ်ထားရင်ကောမန့်မှာတစ်ခုခုရေးခဲ့ပေးပါတင်းရဲ့အိမ်မက်တွေအတွက်အပတ်စဉ်ခွန်အားဖြစ်စေမယ့်ဗီဒီယိုတွေကိုတင်ဆက်ပေးတော့မှာမို့ဒီ channel လေးကိုလည်း subscribe လုပ်ထားနိုင်ပါတယ်